อ๋อเลยยิ่งมาอ๋อเมียนบีเด็กอ่ะยิ่งมาเมียนบียิ่งมาเลยเลยตาอ๋อเลยอะคู่สกาเรียนวิทยาลัยตัวนี้ลูกเป็นยิ่งมาซึ่งใจบ่เนาะไปดูเบลว่าลูกเล่นยิ่งมาเลยมาเบลเจียงทำแม่คู่ปริตเตอร์ตัวเนี่ยตัวใดแม่ถ้าดูยิ่งมาแต่ถ้าดูยิ่งมาพี่เล่นแม่ลูกเป็นยิ่งมาเช่นเนี่ยอ๋อเลยสู้กองเนี่ยดูลูกเป็นเช่นเนี่ยบางลูกเล่นสู้รอบ่เนาะทีลูกแต่เช่นนี้ไปย่างสู้ในเนี่ยสู้แล้วก็ตัวตัวสู้ตัวตัวกองเนี่ยดูลูกเป็นยิ่งมาเช่นเนี่ยตัวตัวกองเลยไหมมันมีมันมันมันมีบาปลุเลยส่วนมากค่ะวุ้นส่งอากงเวบีโดมาวุ้นส่งอากงเวบีโดมานี่มาที่อะไรสุดยอดดิบอกว่าลูกเชนเลยไอ้ที่โปรดักชั่นทีมงานลูกทาร่าไอ้ยันลักษณะจ้าเลยมาปะดูเบว่าปะดูมามาตีนะปอนอจัดจ์เดียวที่เซลีส่งดาวเดียวอากงปะดูมามาตีมาอันเล่าเล่าที่กูเต้ลงซาตัวตัวเผาทาร่าเปียวไหมครับอ๋อนี่มาก็อแมมบอกนี่มาที่ไตเติลบ่เนาะเลยเปล่าจ่ายเฉยมาบ่อแมมกูไอเดียอย่างย้ายเหมือนล่ะบ่เนาะกูบาร์ดีเนี่ยบลาบลูลงลุยอย่างก้าวมาเลยบ่นี่มาอาสาซินซ่าတော့นี่มาก็ประมาณก็ซินเลยเปล่าบ่เนาะซินเลยเปล่าเนี่ยปုံตะดันกว่าอย่างซะပြီးတော့ซินซ่าไม่เยบ่だแม้ซินเลยเปล่าก็จ่ายတော့ปုံมันนี่มาก็ประมาณหาอย่างอย่างใต้ไม่ส่งบ่เนาะไม่ส่งเนาะกูก็เลยเปล่าဆိုတော့အတိုင်တကယ်ရောင်စုံသွားမယ်ပေါ့เนาะတကယ် main အရာဘာမှမရှိဘူးရောင်စုံသွားမယ် accessory အများကြီးလောက်ရမယ်လိပ်ဖြာပုံတရံနဲ့တူအောင်တော်တော်ထဲထဲလေးလောက်ရမယ်ပေါ့เนาะပြီးနောက်တစ်ခုကလည်းလိပ်ဖြာဆိုတဲ့အကောင်ပုံစံလေးညမမဖြစ်စေချင်ဘူးပေါ့เนาะငါကဘယ်လိုပြောရမလဲလူအသွင်ပြောင်းပေါ့เนาะလူအသွင်ပြောင်းလိပ်ဖြာပုံစံလေးလုပ်ချင်တယ်ဆိုတော့ idea လေးကနေစပြီးစဉ်းစားမိတာပါဟုတ်Hi hi ဒီဗီဒီယိုလေးကတော့တဲ့ပထမဆုံးမစင်ကမ်မှာလုပ်ခဲ့တဲ့ဝတ်စုံရဲ့ training လေးပေါ့နော်ဒါလေးကတော့တဲ့ရဲ့ main sketch လေးပါအဓိကအားဖြင့်ပမာကဆင်လိပ်ပြလေးကို inspire လုပ်ချင်တဲ့တဘောလေးပေါ့နော်ပြီးရင်လည်းအယောင်တွေလည်းစုံလေးရပဲလှလည်းလှနေရမယ်တန်းနေရနေပြီးတော့ငုံပြီးထွက်လာတယ်ဆိုပုံစံလေးကိုအဓိကပြချင်တာပါအမနော်ညီမကို size ပဲပြောတယ်အမညီမကို size ပဲပြောတယ်အရက်ကိုလည်းတိတ်ကိုလိုပြီးပေါ့နော်ကိုညီမအရက်လောက်ပဲချိန်လို့ပဲညီမကလို့ပြောတယ်ပေါ့နော်ဟို celebrity ကိုကြတော့ညီမကိုညီမနဲ့ပြန်ချိန်ကြီးဆိုပဲအဲ့လိုပြောတယ်ဒါပေမဲ့ celebrity ကဝိုင်းလဲဝိုင်းပဲပိန်လဲပိန်ပဲဘယ်သူမှမသိဘူးပေါ့နော်မသိတော့ညီမကိုအထဲထဲမှာပေါ့ adjustment ပေါ့နော်လုပ်လို့ရတဲ့ဟာမျိုးလေးထည့်ပေးပါဆိုပြီးညီမကိုပြောတယ်ပေါ့ပြီးရင်နောက်တစ်ခုကလည်း celebrity ကဝါဒီဖြစ်စီပိန်ဒီဖြစ်စီဘလို့ပဲအခြေအနေဖြစ်ဖြစ်ဖြစ်စီညီမတို့ခန္ဓာကိုယ်ပုံစံဖြောက်ရမယ်ပေါ့နော်ခန္ဓာကိုယ်ပုံစံဆိုတာကဘေးအရွယ်အနေထားလဲဖြစ်တယ်လို့အရက်လဲပေါ့နော်အဲ့ဒီဟာပါအကုန်ဖြောက်ရမယ်ဆိုပြီးတော့ညီမကိုဆက်ဆက်ချင်းပြောခဲ့ပါဟုတ်အမှန်တော့ညီမလည်းအရန်စိတ်ဝင်စားရဲပေါ့နော်ညီမလည်းညီမရဲ့ guest တွေပါတယ်ကလည်းပရိသတ်အတွင်းနဲ့တထရာရဲပေါ့နော်ကိုလည်းလောကမတင်မချပဲဒီအိနာပဲပေါ့နော် show ကအပေးနေတယ်ပေါ့နော်အဓိကတော့ညီမ show ကိုကြည့်တာကညီမ costume လုပ်ထားတဲ့အရောပေါ့နော်ကိုစင်ပေါ်မှာအစင်ပြေရဲ့လားအယောင်ထွားအားကောင်းလားအဲ့လိုမျိုးပေါ့နော် error လေးတွေပါလေးတွေအမြင်နဲ့လိုက်လိုက်ကြည့်ဖြစ်တယ်ပေါ့နော်ဟုတ်อ๋ออะไรညီမကိုအမြဲတမ်းမေးတယ်ညီမကိုအမြဲတမ်းမေးညီမလည်းလေဒါတော့လေအခုစကားရင်ရွေးထားတဲ့တွေ့တွေလို့ပဲညီမစဉ်းစားရပေါ့နော်ဘယ်သူပဲဝါလို့လဲညီမကိုလို့ကြီးမပြောချင်ဘူးဒါပေမဲ့အခုပရိသတ်တွေတွေ့တဲ့အတွေ့အတိုင်းပဲထပ်တူညီမတထပ်တူညီမရဖြစ်လိမ့်မယ်လို့ပဲညီမထင်တယ် How do you do? Do you how how you do? ဟုတ်ပါတယ်ဒါပေမဲ့ဒါရှိတယ် How do you do? ဒီသူကဘယ်သူ do လဲလို့ပြီးတာอ่าไม่ติดบ่าวมาเยไม่ติดไม่ติดပေါ်လို့ဆိုညီမတို့ဒီအိုင်းနာပေါ့နော်ဒီ online ကဒီလို guest တွေပါထွက်လာတယ်ဆိုလို့ရှိရင်လည်းဖြစ်လေဖြစ်နိုင်တယ်အဒီတယောက်လည်းဖြစ်လေဖြစ်နိုင်တယ်ပေါ့နော်တမင်အရန်ဟိုဆိတ်ရှုပ်တယ်စဉ်းစားရတပတ်တပတ်ပေါ့နော်အရန်စဉ်းစားရပေါ့နော်ဟုတ်အရန်လိုက်ဖတ်တယ်လို့ညီမစိတ်ပေါ့နော်ထင်တယ်ပေါ့နော်အမှန်တိုင်းပြောရရှင်ညီမက costume တွေပါလို့ညီမ story line ပေါ့အရန်တိုက်တယ်ပေါ့နော်ဘာလို့ဆိုဝစ်ဆုံဝတ်တဲ့သူကဒါ costume သမားဖြစ်တဲ့အတွက်ပေါ့နော်ဟိုလိုရိုးရိုးခေါင်းလောက်တာမျိုးမဟုတ်ဘူးပေါ့နော် costume လောက်တဲ့အညီသူကဘလို့ပုံစံပေါ်ရမလဲသူကဘလို့ emotion ရှိမလဲဘလို့ character ရှိမလဲဆိုညီမတို့ပေါ်ရပေါ့နော်ညီမ production team ကိုညီမပြန်တင်ပြရပေါ့လိပ်ဖြာကတကယ်ကိုအရန်ကိုကိုကိုလာတယ်ကွန်ပျူတာအရန်ရှိရဲ့အယောင်တွေအရန်စုံလင်းနေတယ်ပေါ့နော်တခြားလိပ်ပြိုင်နေမှာတူဖြစ်တဲ့အတွက်သူ့ရဲ့လုံနိုင်အောင်အရန်အယုံကြည်မှုရှိတဲ့ဆိုတဲ့ character မျိုးပေါ်ခြင်းနေပေါ့နော်စင်မော်တက်တော့လဲ celebrity ကအဲ့ဒီပေါ့နော်
ဟိုပုံစံနဲ့တထည်ရဲဖြစ်နေတာပေါ့နော်သူ့ရဲ့စုံနိုင်တဲ့အားသူ့ရဲ့ movement ကိုအရန်ယုံကြည်မှုရှိတယ်ဘယ် mission လာလာဘယ်တချင်းလာလာသူလုံနိုင်တယ်ဆိုတဲ့ပုံစံမျိုးပြနိုင်တယ်ပေါ့နော်အဲ့ဒီရဲ့သူ့ရဲ့ personality ကလည်းညီမအင်ဂျီနဲ့တစ်ထက်သေးပေါ့နော်ပုံဖော်နိုင်တယ်လို့ပြောရပါမယ်ဘိုးလိုမေးဘိုးလိုပြန်ဖြေ How are you You are how ကိုတို့ကမနော်အဲ့အဆိုကောင်းတဲ့သူလိုပဲထင်တယ်ဘာလို့လဲဆိုတော့ပေါ့နော်ဒီလိုတခြင်းတွေပါရအောင်အဆိုနိုင်နေဆိုတာကတော်တော်အဆိုတော်တော်ကောင်းတဲ့သူလိုပဲညီမထင်တယ်တော်တော်ကောင်းလိမ့်မယ်ဟုတ်တယ်တစ်စင်းတစ်စင်းပါဝါတကယ်သူပြိုင်နေပေါ့တခြားကော့စတူမ်တွေတခြား celebrity တွေကလည်းတော်တယ်ပေါ့နော်တော်တာကိုမှတော်ရအောင် voting နဲ့ကိုရအောင်တက်နိုင်ခဲ့တယ်ပေါ့နော်ညီမလည်းအရန်ပျော်တယ်လက်ပြာကိုစားအမှန်တော့ညီမကလက်ပြာကလေဒီဘူဆန်လုပ်ခဲ့တဲ့ process အရာအရင်ဆိုရင်ငဲ့တယ်ဘာလို့လဲဆိုတော့ပေါ်တော့ညီမပုံမှန်ပုံဖော်ထားတဲ့လက်ပြာတိုင်းမဟုတ်ပဲနဲ့ production team ကကြတော့တကယ်လက်ပြာရဲ့ movement သွားလာမှုဖြစ်စေခြင်းနဲ့ဥပမာပြောရရင်တောင်မှလှုပ်တာပေါ့နော်တောင်မှလှုပ်တာဖြစ်စေခြင်းနဲ့အစဉ်ပေါ်သွားရင်ဘာမှဟိုလိုပေါ့နော်သူတို့ဘက်ကလှုပ်တာမဟုတ်ပဲနဲ့တကယ်ခန္ဓာကိုယ်ကနေလှုပ်နေဖြစ်စေခြင်းဆိုပြညီမကစဉ်းစားရညီမအတွက်က costume တစ်ခုလုံးမှအပြင်ပန်းဆုံးကတောင်မှန်ပေါ့နော်တောင်မှန်ကတကယ် handmade အစဉ်လို့တောင်ပြောရမယ်ပေါ့နော်ပြီးွားလို့ရှိရင်တောင်မှန်လှုပ်အောင်ဆိုလို့ရှိရင်လည်းပတ်တာတွေတကားပတ်တာတွေပါအဲ့လိုထည့်ပြီးတော့ကိုယ်တိုင်ပုံဖော်ကိုယ်တိုင်အနေထားကိုချိန်ရရပေါ့နော်ပြီးရင်လည်းတောင်မှန်ရဲ့အပေါ်မှာလှုပ်တဲ့ shape တွေအယောင်တွေကိုလည်းညီမကိုယ်တိုင်အယောင်အကုန်ဆွဲခဲ့တာပေါ့နော်ဘာဖြစ်လို့လဲဆိုတော့သူကလက်ပြရဲ့ပုံစံအစစ်ကိုပေါ်စေခြင်းနဲ့လို့ပြောတာပေါ့နော်အဲ့တော့ simple နည်းနည်း rehearsal လုပ်တဲ့အချိန်မှာအရင်စိတ်ပူတယ်အရင်စိတ်ပူတော့သူပေါ့နော်တောင်မှန်နဲ့ဝစ်ပြီးတော့ simple ကရင်အဆင်ပြေပါမလားပေါ့နော်အမှန်တည်းပြောရင်တော့ error တစ်ခုတစ်ခုလို့တက်လာရပေါ့နော်ဝင်ရင်လည်းတက်လာဒါပေမဲ့တကယ်ပေါ့နော် on air လုပ်တဲ့အချိန်ကျတော့တော်တော်လှတယ်ပေါ့နော်ဘာမှဟိုလိုပြစ်ချက်မရှိဘဲနဲ့အဆင်ပြေပြေဖြစ်သွားတယ်လို့ညီမပြောရမှာညီမကဝတ်ဆောင်ဝတ်တဲ့အချိန်မှာ over ပေါ့ celebrity တော့မသိဘူးဒါပေမဲ့ညီမဒီဝတ်ဆောင်ပေါ့နော်ဝတ်ဆောင်ရဲ့အနေအထားကိုကြည့်ဖို့ဆိုတော့ညီမလိုက်ရတယ် rehearsal ပေါ့နော်ဘာဆိုတော့ညီမလိုက်ရတယ်ဘာလို့လဲဆိုတော့အမှန်တရားဝတ်စုံတွေထက်ဆိုရင်ပေါ့နော်ညီမကအဲ့ဒီတောင်မန်ကိုအရင်ဆိုးရိမ်တာပြီးရင်လည်းတောင်မန်ရဲ့ပေါ့နော်ပုံစံအနေထားကိုကြည့်ပြီးကင်ပေးနိုင်တာညီမပဲရှိပေါ့နော်ညီမပဲအဲ့ဟာဆွဲချီတာအဲ့လိုမျိုးအကုန်လုံးကြည့်ပေးနိုင်ညီမပဲရှိတာဆိုတော့အားကြောင့်ညီမကတော့ဘာဆိုတော့လိုက်ကြည့်ရတယ်ဟုတ်မမြင်ဘူးမမြင်ဘာဖြစ်လို့လဲဆိုတော့ညီမကဝတ်စုံအကုန်ဝတ်ပြီးတော့မှဝတ်စုံအကုန်ဝတ်ပြီးတော့မှညီမကကြည့်ရတာဆိုတော့လေပို့လို့ရှိရင်လည်းအဲ့ဒီ production team ကလုပ်ထားတာအရန်လက်စနစ်ကြတယ်အမဘဒူပဲဝါဘဒူမှမသိနိုင်အောင်ပေါ့နော် judge တွေတောင်ဒီ Sally စုံတော့တွေရောအကုန်ဘဒူမှမသိဘူးမှအလောင်းလောက်ထီကိုသဲလွန်စာတော်တော်ဖျောက်ထားတယ်ပြောရမယ်ဟုတ်ဟုတ်တယ်ညီမတော့အမှန်တော့လက်ပြတောင်ပံကိုညီမကိုယ်တိုင်ဝတ်ကြည့်တာပေါ့နော်ညီမကိုယ်တိုင်ဝတ်ကြည့်ပြီးတော့ဘလို့အနေထားမျိုးကြရမလဲကိုနဲ့ပြန်ချိန်တာကိုဝတ်ချင်းလိုက်တော့မှတကယ်ပေါ့နော်စင်မော်တက်တဲ့တွေ့ကြလို့ရှိရင်အဲ့လိုခံစားချက်ရှိမယ်ပေါ့နော်အဲ့လိုမျိုးဆိုပြီးတော့ညီမကတောင်ပံကိုအနေထားကိုလှန်တာပါညာအကုန်လုံးလုပ်ပေးထားပြီးတော့ရင်သူအမှန်တိုင်းပြောရင်တောင်ပံကလေညီမပတ်တာတက်ထားတဲ့အတွက်လုတ်เสียမလို့ပေါ့နော်တိတ်ပြောခုလို့လုတ်ပါခါညာလုတ်เสียမလို့သူကပတ်တာတက်ထားတဲ့အတွက်ခန္ဓာကိုယ်ရိမ့်လေလေတောင်ပံပိုလှုပ်လေလေအဲ့လိုမျိုးဖြစ်တာပေါ့နော်တကယ် automatically လှုပ်အောင်ကိုညီမကဖြစ်စေချင်တာဖြစ်တဲ့အတွက်အဲ့လိုမျိုးသမင်တကာလုတ်ပေးထားတာပေါ့နော်ဒါပေမဲ့တစ်ချက်တစ်ချက်ကြရင်တော့တောင်ပံလေးကိုလှန်ပေးပါလှန်ပေးပါဆိုပြီးညီမအဲ့လိုလေးတော့ပြောရတယ်ဟုတ်လုံးဝ body gesture ပဲအမလုံးဝ body gesture နဲ့ပဲသွားတယ်ဟိုပေါ့နော်အဆင်ပြေပြီဆိုအဆင်ပြေလားဆိုလက်မအဲ့လိုထောက်အဲ့ဒါလောက်ပဲပြောရရင်လည်း celebrity mask ဆိုပေါ့နော် mask အဲ့ပေါ့နော် celebrity အချင်းချင်းလဲဘာမှ connection လောကတစ်ခုမှလုပ်လို့မရအောင်အနောက်မှာ production team ကတောက်လျှောက်စောင့်နေတာစစချင်း hand gesture နဲ့စပြီးနှုတ်ဆက်ပြီးစလာပြီးဆိုအဲ့ဒါတို့ကတောက်ထောက်ကြည့်နေအားကြောင့်လှုပ်ချင်လဲလှုပ်လို့မရအတန်ထွက်ချင်လဲထွက်လို့မရအောင်အော်အရင်စိတ်ဝင်စားတာပေါ့ဘယ်သူပဲဝါဖြစ်မလဲပေါ့ညီမလည်းအဲ့ဒါကြောင့်ဒီ season ကိုနောက်ဆုံးထိချိန်နဲ့အပတ်တိုင်းလည်းမလွတ်ဘူးဟုတ်